ตะมาลีตีตะมาเอ๊ะอะตะรู้ชินเนาะย้ายมาบ่รู้ตะชิ้นสู่ได้อคันลีตะคันแม่ลีสู่တော့อ่าอันนี้ไปไอ้มาย้ายไล่ตาลีเนวินเนถั่วงานนี้บ่มาบดุมาไม่ฉิแลละข่อเลตีน่ะอันนี้ไปเดียวเด้อ้ายบ่ๆเปียๆแม้ตะชิ้นสู่ได้อคันลีตะคันแม่บ่เนาะเอลูโหกุญีไปบ่รู้เสียอ่ะเปียตาลูอะกูบ่ไปรู้งาตีตาเต้นอกก็ไม่ไก่ไล่ซวยเนี่ยบ่ติบ่นั่นละมาตะมาโหลบ่ปัดแม่รู้เบ้จม้า ကျမတို့တချင်းဆိုပို့ဆိုတော့မှာပေါ့တာလို့တင်တာတဲ့တော့ကကြည်ကျင်လို့ကျမအိမ်ပေါ်ဖြစ်နေတယ်အာဆိုတော့အဲ့အဲ့ဒီပြန်ထလာတာအဲ့ဒီပြန်86နှစ်လောက်ကပေါ့နော်အဲ့တည်းကစပြီးတော့ဒီလောကတော့ဆက်ရောက်တာအဲ့တော့59နှစ်16နှစ်ပဲရှိသေးတယ်ဟုတ်ဒါပေမဲ့မျက်နှာဖုံးနဲ့စပြီးတော့ဝင်ခဲ့တာဒီပဲမျက်နှာဖုံးနဲ့စာဝင်ပြီးတော့မှဟိုကိုယ်လဲရွေးချယ်ခံရတာမျိုးမဟုတ်ပဲနဲ့ဟိုသ
ဟိုရွေးချက်ခန်းတဲ့သူတယောက်ပါအနိပယ်အဲ့လိုမျိုးအနိပယ်ကအဲ့လိုရွေးချက်ခန်းတဲ့အချိန်မှာပဲတဆက်တည်းပေါ့နော်တဆက်တည်းဟိုဒေါက်တာပပိုင်ဦးတင်ဦးကမိလာရှိကစိုင်းပေတာဆိုတဲ့ကားမှာအဲဦးနေအောင်နဲ့ဟိုဦးနေအောင်ရဲ့ညီမလေးလောက်ပါလीနော်လီစားနေရအဲ့ညီမှာအနိပယ်ကိုအရင်လာယူသွားတာလीနေပသူပဲခေါ်ရိုက်ရိုက်နင်းမရရဘူးဒီညီမနှင်းကိုငါခေါ်ပြီးတော့ရိုက်မယ်ဆိုတော့သူကအဲ့လ
တဲ့ဟာနဲ့ဆက်ဆက်လိုက်တာပေါ့ဆက်ဆက်လိုက်တဲ့ခါကျတော့အဲ့ဒီပိုင်းငါတို့အဲဆရာဝန်ကြီးကအဲ့ခင်ဆိုးပိုင်ဆိုတဲ့ဇက်ကောင်နေရာမှာအနိပတ်ကိုရွေးချယ်လိုက်တာဩဟုတ်အဲ့အချိန်မှာပဲဟိုဆရာဦးတင်ဝန်းနေတော့ဇင်းမမအောင်ပြောဟန်လိုက်တယ်ခင်ဆိုးပိုင်ကိုငါရိုက်ချင်တယ်ဒီမှာအဲ့တဲ့တော့ဖြစ်တိုင်မဲ့ဆုံနဲ့မင်္ဂလာတခြင်းလေးဆိုဖို့အဲเนาะအဲ့လိုဟိုမြို့မတူပိုင်းနဲ့ပေါ့ဆိုဖို့အတွက်ကိုပေါ့နော်အဲ့ဒါလေးကိုပြောပေးပါတဲ့ဆိုတော့ဆရာဝန်ဖေကိုသူကပြောဥမောင်ကပြောပေးတာပြောပြီးတော့အေးရတယ်တဲ့ရိုက်ပေါ်ပါပြလို့လဲဆိုတော့သူတို့တငယ်ချင်းနေလေတငယ်ချင်းနေဆိုတော့ရိုက်ဆိုတော့ဟဲကိုကလည်းပိုးသမားလေးတည်တယ်နော်ဟဲအဲ့ဒါလို့ရှိရင်ရိုက်မှာပေါ့လို့တခြင်းဆိုတဲ့အခန်းလေးတခန်းပဲလေးဆိုတော့အာဒီပိုင်းအဲ့မှာရိုက်လိုက်တာလေနေဝင်နေထွက်ငန်းကြီးပေါ်မှာဘသူမှမရှိလဲလက်ခုပ်လေးတီးတယ်အဲ့ဒီပိုင်းတယောက်တည်းအဲ့ဒါကလည်းဘာမှပြောပြမယ်ဘာဘူးအဲ့ကွနာတချင်းဆိုတဲ့ဟာရိုက်ပြီးသွားပြီပြန်မဟာမပြန်ဘူးမပြန်မဲနဲ့လေလူမရှိရင်ခစမလာအဲ့ငိုင်းပါတဲ့ဟာတိုင်ပြတော့မလေးလက်ထုတ်လေးတီးပြီးတော့ဒီပိုင်းအဲ့လိုလေအဲ့တော့ခစမလာမဟုတ်သေးဘူးခစမလာမဟုတ်သေးဘူးဟိုတော့ပြောတဲ့ဝင်းရွှေနာမည်နဲ့ပေါ့လက်ထုတ်လေးတီးပြီးတော့ရတယ်နောက်ပြီးတော့ဟိုငိုင်းကြီးတွေသွားပြီးဆိုလို့ချင်းတိရာတဲ့ရကိုင်အဲ့ဒီပိုင်းအခုလက်ထုတ်လေးတီးရတယ်အဲအဲ့လိုပြောလို့ပြောတော့အဲ့လိုဘောကနောက်ပြီးတော့တိရာတဲ့ဘယ်ပဲသွားကိုကညမဒီဝိုင်းမှာအတူတူလေအဲဦးနေအောင်နဲ့တချင်းနေကျင့်ကြတယ်ဟိုတီရာတိတ်တွားတဲ့ခဏမှာအရင်ပြန်ထမင်းကြိုင်လေးနဲ့အဲ့လိုလိုက်ရဆိုတော့ကောအဲ့တော့ကောစင်းစားရသည်လားဒါအဲ့တော့အဲ့တော့အတွင်းဝင်သွားတာသည်လားနော်အခုချိန်ဆိုတော့ပြောမနေနဲ့မောသည်လားဟာအတွင်းမှာလူရိုင်းလေးလူရိုင်းလေးငါ့ကိုပြောတော့လို့ဆရာကလည်းပြောတယ်လို့တချင်းဆိုတဲ့အခန်းလေးတခန်းပဲပေါ့နော်အဲ့လိုဟိုကုညီပေးပါလို့ဆရာကပြောတာလို့အခုဘာဖြစ်လို့ငါတီရာတိတ်နောက်ကထမင်းကြိုင်လိုက်ဆိုရနေရမသိဘောဟဲလူမျိုးတည်လားအဲအဲ့လိုပြောလဲပြောကိုကလည်းမရတော့တော့တာကိုမောက်ပဲကိုမောက်လို့ညီမပြန်မယ်လို့ဟဲ့တင်းဦးလေးတဲ့ဟိုနေ့ဖြစ်လို့ညဟဲ့မဟုတ်ဘူးလို့အကိုရောကတော့ညီမကိုခေါ်တော့ရတော့သူချင်းဆိုမယ်ဆိုပြီးတော့ခေါ်တာလို့အခုစားညီမကတော့မကြည့်ပါဘူးလို့မျိုးမဒီကွိုင်းမှလည်းငုတ်ထုတ်ထိုင်သူများရဲ့သချင်းဆိုရင်ငုတ်ထုတ်လီထိုင်ဟဲ့တော့ငန်းကြီးပေါ်မှာလည်းနေလုံးကြီးနဲ့ငန်းကြီးနဲ့အဲ့အပေါ်မှာရှိတဲ့မင်းကလေးနဲ့ရိုက်မယ်ဆိုလို့ရှိရင်လေတတာတက်ရကတဲ့အရေးနဲ့ကိုကလေအမေအောက်ကလက်ခုပ်လေးတီးအမေအောက်ကဘာမှမရှိဘဲနဲ့ရည်ရရပုံသက်လေးအမေအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးခက်တာလေနည်းနည်းလေးဟိုလားလောက်ပြည့်ရောမယ်တိလားအဲ့လိုမျိုးကြောက်လေဟိုတပြားစစ်ကတမျိုးဖြစ်လာဖြစ်လေဖြစ်နောက်ဆုံးကျတော့ငါနောက်ကလိုက်နေတာကြင်ကြင်ဖြစ်နေတယ်လို့ဆိုတော့အာနဲ့အဲ့ဒီမဲဟိုတော့နေရာပြောရဲဆိုရဲတယ်အဲ့ဒီမဲကဟိုဟုတ်ပကံဆိုတော့လေငယ်လဲငယ်တော့လေအရင်ကဟိုတွတ်တော့လေအဲ့တော့16နှစ်ပဲရှိသေးတာလေ16နှစ်ပဲရှိအဲ့တော့အဲ့ဒီမဲကလေအာကိုမောင်ကြီးကိုမောင်လို့ညီမမြိုက်တော့ညီမပြန်မယ်လို့ဟာလုံးလုံးမရဘူးလုံးလုံးရရမြဲရတခြားလူရရင်ရမြိုက်ရင်ညီမပြန်မယ်ဆိုတော့မကိုအမပါတယ်ကိုအမအမလာတော့ပြန်မယ်လို့ကျမကိုလုံးလုံးရထားလက်မလုပ်ပြီးလို့ဟာတော့ရထားရင်တော့ကြာတော့ရထားလက်မကျမကိုလုပ်ပြီးကျမပြန်မယ်လို့ဘယ်ကျမကျမတို့တချင်းဆိုဖို့ဆိုတော့မှမဟုတ်တာလို့တိတာတဲ့တော့ကချင်ချင်လို့ကျမအိမ်ပေါ်ဖြစ်နေတယ်အာဆိုတော့ဟဲ့အဲ့ဒီဘယ်ပြန်ချလာတာပြန်ချလာတာပါယူလည်းမပြောဘူးဟမ်ပပယူတော့ဦးမောင်ကသူတင်ပြမှာပေါ့တင်ပြမှာပေါ့အဲ့လိုမျိုးအဲ့လိုမျိုးနောက်ဆုံးလက်ကြလက်ကြအခုချိန်ကြီးပေါ့နော်ပပိုင်းနဲ့အန်ဒီပိုင်အခုတည်းကတကားမှမရိုက်ဖြစ်အဲ့ဒါကောက်သွားကြလားကောက်သွားကြလားအဲ့ဒီမှာစိတ်မကောင်းလေတိလေလားအဲ့တော့ဆရာဝန်ဖေကလည်းပပကြီးကိုစိတ်မကောင်းသူတင်နေတဲ့မင်းသမီးတက်လက်ပေါ့နော်ဒီဘက်မှာတကယ် heavy တင်နေတာလေ heavy တင်နေတဲ့ဟာကိုသူကဒီဘက်ကအဲ့လိုမျိုး
Long am last of it. Eh, Elbo, Baba Bibi, good not to let the Kotamas win at the Chesuda. I the singing solution of Baba Bibi, Todira, Mamma, my Alibono, Alimuli. I have the Jamma, like you and I miss Raparang Bow. Allah. Eh, the women she is running about. Allah. Eh, okay. Yeah, no, I don't get my dear. Okay, I don't know. I don't know. ပြင်မှာဆုံးတယ်အဲမဟုတ်ဘူးအဲ့လိုပြောတော့မရှိဘူးအလူပြန်သမားတွေကရဟန်းဆောင်ကောင်းကြလေဟာဆောင်ကောင်းကြလေခေါင်းကြတော့သူကလည်းကိုတည်းအဲတပီးလေးဘာဖြစ်တဲ့ညအော်ပါကြီးအဲအဲ့ဒါပြီးတော့အဲ့လိုပါပဲမုန်းတော့မမုန်းကြပါဘူးရင်ထဲမှာတော့မကောင်းတာလေးပဲဖြစ်သွားတာပေါ့နော်ဒါပါပဲအဲမမီတယ်အဲ့ဒီပိုင်းဦးဆုံးကားမှာပဲဦးဆုံးအကယ်ဒမီရတာပေါ့နော်ပန်းတီတဲ့ကျိုးဆိုတဲ့စကားကိ
ไอ้หนองจ่ะบาลิอ๋อซออะไรမျိုးကြီးไอ้หนองจ่ะไอ้หนองจ่าเนี่ยမှာပဲအဲ့ဒီပင်ကတာယူကိုဝင်ရှိတယ်ဟုတ်ရှင်ရှိတဲ့ခါကျတော့ကိုကိုနိုင်ကလည်းအဲ့လိုမျိုးကလေးပေးဖို့ တခါမှလည်းမတက်လည်းမတက်ဘူးတက်လည်းမတက်ချင်ဘူးကွာသိလားဘိုင်ဂျင်းနဲ့ဆိုတော့စက်တာပါသိလားမကိုကခုမှပဲဒီလောကတွေကိုစောင့်ဝင်နေဘိုင်ဂျင်းနဲ့ထုတ်ပြရမှာတော့အာဆရာဟိုအန်တပိုင်ရဲ့ဆရာဟိုအကယ်ဒမီဒိုင်တာဦးဝင်းဖြစ်ပါဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးကနင်းနဲ့ယောက်ျားယူရင်းနဲ့ကတော့နော်ဘိုင်ဂျင်းပဲဆိုတာနင်းမသိဘူးလားတဲ့သူကတော့ကိုယ့်ရဲ့တပည့်လေးကိုမဖြစ်စေချင်
carp or serial ludia, can be yaja, eh? I'll be about through the maple. So I had Lilia to kind of horror my strategy. A guy in a demo and a man called, or power on my baba, Yan, Jacobs Yaribona. Tabatumia, I say, my Yan, pure bureau. Wanda Jarabon, Academy Surayali, Pare, Nagiali, Pia Bere Sugli, whatever. I don't want that. I can't be a chimam, a pure deal. Ah, pure. How do you imagine Simon? I'm not a Simon, how do you imagine? I'm not a damn, I sell it. I'm not even going to my two year old. Nearly. I say, my guy, who bale, umi de mea, I don't want the Ahuni, Pajay, when dia, or Pajay, Puyaba, not a carimi, sim, mimbo, or kissubais. Suday, a joaba, look your cop, pure. I remember, tell me a little, go by the bemi, I share. Tiagano. Hey, because I love the meat, the meat, or go, show me out of a wow, yaw. I love you. Go on my Dutch in the Puelli. But Dutch in as well, Dutch in our Dutch in our holy. I met, told you, go told you, Babia, Babia, Jingle, Shadali.